မင်္ဂလာပါအောင်ပန်းဖြူ channel မှာကြိုဆိုပါရစေခုတခါတော့ plastic ဆိုင်ဖို့ပြုလုပ်ပုံအစဉ်စဉ်ကိုတင်ဆက်လိုက်ပါတယ်ရှေးဥစွာဆိုင်ဖို့လုပ်မဲ့စာသားကိုကွန်ပျူတာနဲ့စာစီပါတယ် print ထုတ်ယူလိုက်ပါတယ်ပြီးရင်စလုံးတွေကိုကကြီးနဲ့ညှက်ယူပါတယ်လီးဖြတ်မဲ့ကော်ပြားပေါ်မှာကျွန်တော်တို့ကော်နဲ့ကပ်ပါတယ် ATM ကိုသုံးပါမယ်ဒါကတော့လီးဖြတ်တဲ့အပိုင်းပါအတွင်းပိုင်းလီးဖြတ်ဖို့အပေါက်ကြီးဖောက်အောင်လေစလုံးရဲ့အတွင်းပိုင်းတွေကိုလီးဖြတ်နေတာပါ
သစည်းတွေနဲ့ချောတက်ပေးရပါတယ်အောက်ကန်ကော်ပြားအဝါပေါ်မှာ TV ကော်နဲ့ကတ်နေတာပါ TV ကော်ကိုကျွန်တော်အသုံးပြုပါတယ် ပြီးဆုံးသွားတဲ့အနေအထားလေးပါအခုတော့ဒီလောက်ပါပဲအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ